Premier Barista 3-in-1 Fusion အသစ်ကတဘာဝ Coffee စစ်စစ်ရတာနဲ့စံတတိဖြောဆက်မှုဉာဏ်ပညာကိုပေါင်းစပ်ထားတော့တင်းပြက်လက်ဆက်တဲ့ Coffee အနဲ့ရတာကိုသူမတူအောင်ပေးဆွမ်းနိုင်ပါပါ။နှစ်ဖက်ဆိုင်တဲ့ Store ဆိုင်တိုင်းမှာဝယ်ယူရရှိနိုင်ပါပြီ။ပြီးခဲ့တဲ့တနင်္လာနေ့ကကျင်းပခဲ့တဲ့ Met Gala အခမ်းအနားဟာဘာသာရေးနဲ့ fashion ကိုပြီးပြည့်စုံအောင်တွဲဖက်ထားတဲ့ပွဲဖြစ်တယ်လို့ Pop ပြင်မ Madonna ကပြောပါတယ်။လောကကတိုင်တွေနဲ့လှုပ်ထားတဲ့ drop hook ဆောင်းပြီးဘာသာရေးဝတ်စုံတွေဆင်မြန်းလာတဲ့ Jean Paul Gaultier နဲ့အမဲရောင်ဝတ်စုံဝတ်ဆင်ထားတဲ့ Pop အကျော်အမော်တွေကတော့ဒီရန်ပုံငွေပွဲကိုကင်လုံနိုင်ခဲ့ပါတယ်။ဘာသာရေးနဲ့ယုံကြည်သက်ဝင်မှုဟာကျမဘဝတစ်ချက်လုံးကိုအပြည့်အမြဲစေပါတယ်။ Fashion ရောပေါ့။နှစ်ခုပေါင်းဆက်လိုက်တော့ပြည့်စုံတဲ့တွေ့ဖက်မှုဖြစ်သွားတာပေါ့။ပြီးတော့ Jumbo Kudia ကိုပါခေါ်လာတော့သုံးခုပြည့်စုံသွားတယ်။ဒါကလက်ထပ်မှုတစ်ခုလိုပါပဲ။ Rapper 2 Chainz ကတော့သူနဲ့ကြာရှည်စွာလက်တွဲလာခဲ့တဲ့ချစ်သူ Kisha West S ကိုကော်စောနီပေါ်မှာဒူးထောက်လက်ထပ်ခွင့်တောင်းပြီးတိတ်မကြခင်မှာပဲ Cassie ကသူ့ချစ်သူ Diddy နဲ့အတူရောက်လာခဲ့ပါတယ်။Jimmy Fallon ကတော့ Stephen Colbert season နဲ့ talk show အပြီးမှာတော့အပြင်ဘက်မှာဟာသတွေလုပ်ခဲ့ပါတယ်။ Metropolitan Museum မှာကျင်းပတဲ့ Arts Costume Institute ရဲ့ theme ကတော့ Heavenly Bodies Fashion and the Catalyst Imagination မှာ